A Myanmar military jet circles a primary school. After seizing power in a coup, they're trying to crush an uprising demanding democracy. When they think it's safe, they run. But the plane circles back. Across Myanmar, the military is carrying out airstrikes. On the ground, they're struggling to crush the resistance. So they've taken this fight against their own people to the air. Air Force မရှိတော့ဘူးဆိုလို့ရှင်တော့စစ်ကောင်စီကကြာဆုံးမှုအတွက်အများကြီးဖြစ်သွားပြီ The military is increasingly isolated by Western sanctions, but it's Russia that's providing them with deadly air power. Airstrikes are now a daily occurrence for the people of Myanmar. More than 200 attacks have been reported since January. Monasteries, hospitals, churches and schools have been hit. Seven of his friends were killed. Soldiers took their bodies away and burnt them. The deadliest attack in April killed more than 170 people. Captain Seitu Ang was a pilot in the Myanmar Air Force for 18 years. ကျွန်တော်ကလေယာဉ်မောင်းကျင်တယ်ကျွန်တော်ဒီမှာဒီတစ်ချက်ပဲရှိတယ်ကျွန်တော်ဘာမှမရှိဘူးစစ်တပ်ထဲကိုစပြီးတော့မှဒီဘိုးလောင်းဖြစ်နေရွေးချယ်ခံလိုက်ရတဲ့အချိန်မှာကျွန်တော်တို့မိသားစုတွေမဟုတ်ဘူးเนาะပတ်ဝန်းကျင်တစ်နယ်လုံးကပါကျွန်တော်တို့အတွက်ခုံကြတယ်ကျွန်တော်တို့နေပတ်သက်တဲ့လူတွေအားလုံးကခုံကြတယ်နောက်ပြီးရင်ဒီချီကျူးစကားတွေပြောကြတယ်ပေါ့နော် Everything changed for him when General Min Aung Hlaing seized power in February 2021, ousting the elected government. အာဏာသိမ်းမှုစဖြစ်တဲ့အချိန်မှာလည်းကျွန်တော်တို့လုံးဝဒီမှားယွင်းတဲ့အလုပ်တစ်ခုလုပ်လိုက်ပြီဆိုတာစိတ်ထဲကနေမှချက်ချင်းတမ်းပြီးသိတယ်ဒါဟာကျွန်တော်တို့မြန်မာနိုင်ငံကိုကြောက်ထဲကိုဆွဲချပြီပေါ့နော် It sparked a mass uprising demanding democracy be restored. The military responded with a violent crackdown. အာဏာသိမ်းတဲ့အချိန်မှာအတက်ရဲ့အာဏာတွေပြန်ရပြီပါဝါတွေပြန်ရပြီဆိုပြီးတော့မှဒီကျေနပ်ပြီးတော့မှဒီဟာကိုရောစိတ်ကောနှစ်ခုစလုံးပါပြီးလုပ်နေတဲ့တစ်ဖွဲ့ရှိတယ်နောက်တစ်ဖွဲ့ကကျတော့ကျွန်တော်တက်ကိုတစ္ဆာဖောက်ပြီးတော့မှအပြင်ကိုထွက်မယ်ဆိုလို့ရှိရင်အပြင်ကလူတွေကနေမှဒီလူတွေကကျွန်တော်တစ္ဆာဖောက်တွေပါကွာဆိုမှပြစ်ပယ်ထားပြီးတော့မှဒီရုန်းကန်ရမယ့်အခြေအနေကိုလည်းသူတို့အနေနဲ့ကြောက်တယ်ပေါ့သူတို့ကဒီအမိတ်အောက်မှာအကုန်လိုက်လောက်ရတဲ့လူတွေဖြစ်သွားတယ်အဲ့နှစ်ဖွဲ့စလုံးကမီးရှို့တာလူတက်တာတွေအားလုံးကိုလှုပ်တဲ့လူဒန်းစားတစ်ခုတည်းလို့ဖြစ်သွားတာဟုတ် Captain Ang knew he couldn't stay and started planning to defect. ပြည်သူလူထုတွေအားလုံးကိုတပ်ဖြတ်ခဲ့တယ်ကျွန်တော်တို့လည်းတွေ့နေတယ်ကျွန်တော်တို့အနေနဲ့ဒီလိုမျိုးကောက်ကျစ်စင်နေတဲ့အပြုအမူမျိုးကျွန်တော်တို့မကြိုက်ဘူးနောက်ပြီးရင်ကျွန်တော်တို့ရဲ့ပြည်သူလူထုကိုဒီလိုမျိုးကိုကာကွယ်ရမယ့်လူတွေကိုသူတို့တွေကိုဒီလိုမျိုးရဲရဲဆက်လုပ်တာမျိုးလည်းကျွန်တော်မကြိုက်ဘူး Do you feel ashamed that you were once one of them? ကျွန်တော်နဲ့အတူတူနေခဲ့တဲ့လူတွေအများစုဆိုလေတက်ကလူတွေအများစုဆိုရင်ဒီ
အဲ့လောက်ထိစိတ်ရင်းဆိုးတဲ့လူတွေမဟုတ်ကြဘူးဒါပေမဲ့အခုလိုမျိုးအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာလူတွေရဲ့အမြင်ရောသူတို့ကိုယ်တိုင်ရောဘလူးတွေလိုနောက်တိရစ္ဆာန်တွေလိုဖြစ်သွားတဲ့အချိန်မှာစိတ်မကောင်းဘူးပေါ့နော် Tit Nau Nau took part in the protests. His tattoo of the face of elected leader Aung San Suu Kyi became one of the lasting images of the uprising. ဒေါ်ဆန်းစုကြည်ကိုပြောရင်ကျွန်တော်ရဲ့ဒုတိယအမေပါပဲပြောလို့ရတယ်အဲဒါကြောင့်ကျွန်တော်နောက်ကျောမှာထိုးတယ်ကျွန်တော်အမေကကျွန်တော်နှလုံးသားမှာရှိပြီးသားဆိုတော့ဒေါ်ဆန်းစုကြည်ကိုတော့ကျွန်တော်နောက်ကျောမှာကျွန်တော်ထိုးတယ် Before the coup, he was a gym instructor. Now, he's a resistance fighter. ကျွန်တော်ငင်းငင်းချမ်းချမ်းပဲတောင်းဆိုနေတာပဲတရလက်မဟုတ်နှစ်ရလက်မဟုတ်လားဒါလာချီပြီးတော့ငင်းချမ်းစွာတောင်းဆိုတယ်ကျွန်တော်လိုချင်တာတွေဒါပေမဲ့သူတို့ကဘာဖြစ်လာလဲဆိုတော့ငင်းချမ်းဆန္ဒပြတဲ့လူတွေသူတို့ဖြိုခွင်းတာတွေကရိုက်နဲ့ဖမ်းဆီးတာတွေကတော်တော်ကိုရက်ဆက်လာတော့ကိုမျက်ရှိမှလည်းကျွန်တော်ရဲ့တငယ်ချင်းကြည်စင်းနဲ့6လောက်ထိတယ်ပြောရင်တော့လက်နက်ကင်ဖို့အတွက်ဒါတွေကကျွန်တော်အတွက်တွန်းအားပေးတာပဲ His unit is part of a civilian militia network called the People's Defence Forces. သူတို့နားမပါဘူးထင်တယ်စစ်ကောင်စီကကျွန်တော်ဘလောက်အော်ပြောဘလောက်ပဲတောင်းဆိုသူတို့လာရောမှာမဟုတ်ပေးမှာမဟုတ်အဲ့တော့ကျွန်တော်တို့ဒီလက်နက်ကင်မှုအတွက်ရွေးတယ်ကို They're being backed by ethnic armed groups who have trained the young protesters. And they're proving to be a stronger force than many expected. In October, Tit Nau Nau's group seized a military base, capturing 3 soldiers. And scenes like this have been repeated across Myanmar. These unexpected gains have pushed the military into the air. ဒီတော်လိုင်းတပ်ဖွဲ့တွေကနေပြီးတော့မှတိုက်ခိုက်တဲ့အချိန်တွေရောက်တော့သူတို့အနေနဲ့နောက်ကနေပြီးတော့လိုအပ်လာတဲ့ဒီဟိုပါဘောနော်ဟိုစစ်ကူပေးနိုင်ဖို့အတွက်နောက်ကလူတိတ်မရှိတော့အဲ့အတွက်ဒီလေတက်မရှိလို့ရှိရင်လေတက်ဟာဆိုရှင်စစ်ကောင်စီတွေအရန်အရေးပါတဲ့အနေအရာမှာရှိနေပါတယ်ဟာ What would the Myanmar military strength be like without the Air Force? ဒီ Air Force မရှိတော့ဘူးဆိုလို့ရှိရင်တော့စစ်ကောင်စီကဟိုကြာဆုံးမှုအတွက်အများကြီးဖြစ်သွားပြီ The Myanmar military is increasingly relying on its air power because the resistance forces on the ground have been effective in pushing them out of this territory. And on their end, the Myanmar military has been unable to control and hold territory in a consistent manner. Myanmar Witness is tracking the aircrafts the military are using. The Russian presence has become more important. The military's actions have been condemned by most nations. But Russia, who has long had ties with the military, has stepped up to become their strongest foreign backer. Russian representatives have made very clear that despite the coup of 2021, they will continue to provide the Myanmar military with Air Force assets. With Russia's help, the military is upgrading its air force with these fighter jets. The Sukhoi 30 is an advanced multi-role fighter jet that has both air-to-air and air-to-ground capabilities in the version that was exported to Myanmar. It has an even greater capacity to carry weapons up to 8,000 kilograms, and as of this moment represent the most advanced aircraft in the arsenal of the Myanmar military. Captain Aung knows these jets well. Before defecting, he helped prepare for their arrival. ဒီနေပြည်တော်ကကျွန်တော်ဒီဟာကျွန်တော်အလုပ်လုပ်ခဲ့တဲ့ကျွန်တော်နေခဲ့တဲ့နေရာပေါ့နော်စစ်သားတိ6စီးတာအတွက်ကျွန်တော်တို့ဒီ
open shed 3ခုပေါ့နော်အဲ့ဒါတခုစင်မြင့်တင်တယ် So far, 2 have been delivered. သူတို့နှစ်စီးပို့တော့မယ်ဆိုမှပြောတဲ့အချိန်မှာပဲအယောက်90ကိုကျွန်တော်တခါတည်းရွေးလိုက်တယ်သူရဲ့အုံမှုအပါဝင်ကျွန်တော်ဒီအပိုင်းတော့ကတော့8ရက်လောက်ဖြစ်မယ်နောက်ပြီးရင်ဒီ crew ကကျွန်တော်40ကျော်ပေါ့နော် crew 42ယောက်နဲ့စုစုပေါင်းအယောက်90ကျော်လောက်ကိုကျွန်တော်ဒီရုရှားကိုပို့ပြီးတော့မှဒီလေယာဉ်ကိုမောင်းဖို့အတွက် training တွားကျင်တယ်ဒီစူတာတီရောက်တဲ့အချိန်မှာဒီရုရှားတွေကတော့ဒီအနည်းဆုံး test ပိုင်းတော့2ယောက်နဲ့နောက်ပြီးကျွန်တော်ဒီပြင်မဲ့ crew ပေါ့နော် crew 10ယောက်ဝန်းကျင်တော့လာမယ်လို့ပဲကျွန်တော်သိထားပါဟုတ် He shares his vital intelligence about the Air Force with groups trying to bring them down. အတန်ကြားမှုကိုနားထောင်ပြီးတော့ကျွန်တော်တို့ဒါကတိုက်လေရင်လားဒါကရိုးရိုးလင်လားဆိုတဲ့အနေအထားမျိုးတွေဒါလေးတွေကိုကျွန်တော်တို့လည်းလေ့လာသင်တယ်လို့လေ့လာပါတယ်ဆရာတို့ရဲ့အသိရှိမှုပေါ်မှာကျွန်တော်တို့ပြန်ပြီးတော့သိကျင်ပါတယ်ဆရာပြီးညဘက်မှာရောတိုက်လေရင်နဲ့ရိုးရိုးလင်တွေဒီလိုခွဲတဲ့ဟာတွေသိကျင်ပါတယ် Are you ever troubled by the fact that you're giving information to groups that are fighting against your former colleagues, your former friends? ပါစင်နေရပြောလို့ရှိရင်တော့ကျွန်တော်တို့အနေနဲ့ကျွန်တော်တို့ရဲ့အတူတူနေလာခဲ့တဲ့အညီကိုတွေတငယ်ချင်းတွေကျွန်တော်တို့ရဲ့ဒီအစီအရာတွေအားလုံးကိုကျွန်တော်တို့ဒီအမုန်းတရားလုံးဝမရှိဘူးဒါပေမဲ့စနစ်အရာတိုက်တဲ့အချိန်မှာတော့ကျွန်တော်တို့အနေနဲ့ပါစင်နေမရှိတဲ့အချိန်တွေရောက်တော့သူတို့ကိုတိုက်တာကိုကျွန်တော်တို့ ਨੇ ဘာခံစားချက်မှမရှိဘူးအဓိကအရေးကြီးတာကကျွန်တော်တို့နိုင်ငံနောင်လာမယ့်အနာဂတ်အတွက်ကျွန်တော်တို့တိုက်တာ But information that you are giving may lead to the killing of your former colleagues. ဒါသူတို့ဘာလုပ်မယ်ဆိုတာကျွန်တော်မသိဘူးလေတောင်းတဲ့ဟာပဲပေးတယ်ဆိုတော့ပေးတဲ့တောင်းတဲ့ဟာကိုကျွန်တော်အနေနဲ့တက်နိုင်ဆုံးရှင်းပြတယ်ဒီလောက်ပဲပါ In the air, this is how the resistance is fighting back. "25-year-old Kin Sain leads a group of female drone bombers. They adapt civilian drones to carry homemade bombs. သူတို့လေယာဉ်မြန်နဲ့ရှင်တော့ကျွန်တော်တို့ဘက်ကတော့ဒါဟိုဘယ်လိုပြောရမလဲဟိုနှမ်းစီလောက်ပဲရှိမှာပေါ့နော်ကျွန်တော်တို့ drone ကတော့ဒါပေမဲ့အဲ့ဒီနှမ်းစီလောက်ကလည်းစုပါများသွားတော့တော်တော်လေးဟိုပေါ့နော်ခရီးရောက်တယ်ပေါ့ဟိုကိုတော့အားငယ်တာမျိုးတော့မဖြစ်ပါဘူးဘာလို့လဲဆိုတော့သူတို့တွေဒီဟာတွေကိုကျွန်တော်တို့ပို့ပြီးတော့နိုင်အောင်တိုက်နိုင်မှုအတွက်ရှေ့မှာလဲကျွန်တော်တို့နည်းပညာတွေအခုဆိုလဲလုံနေရမျိုးရှိတယ်ဗျ The resistance relies on public donations. ကျွန်တော်မီတာအပေါ်အမြင့်နဲ့ပေါ့နော်ကျွန်တော်300လောက်ထိမြင့်ထိမောင်းတာတွေဘာမျိုးတွေဆိုသူတို့ drone ကလို့လာမှန်းတော့မသိဘူးမသိတဲ့အတွက်ကြောင့်ကျွန်တော်တို့ကသူတို့ထိရောက်စွာတိုက်ခိုက်နိုင်တယ်ပေါ့ဟိုတိုက်ခိုက်နိုင်တာဖြစ်တဲ့အတွက်သူတို့ drone ဆိုရင်လည်းကြောက်တယ် She was a university student when the coup happened. The military crackdown pushed her to take up arms. And it's scenes like this that keep her in the fight. This village near their camp was destroyed by soldiers. မီးရှို့သွားပြည်သူအိမ်ဘုမလည်းဆိုင်ကယ်တွေမီးရှို့တာနော်ပုံပြီးတော့ပြည်သူအိမ်ကိုရှို့သွားတာမာဆိုရင်မီးကညှိနှုံးမှရှိတယ်တော်ဒီကောင်းနေမရိုင်းရုံမာတာမေးတယောက်တနာပါ She heads off with her unit to carry out another attack. Things didn't go to plan. The bomb exploded in their hands. ကျွန်တော်ရှိမှဒီဖြစ်သွားတဲ့ဒီအကိုဆိုရင်ဒါလက်ကလည်းတစ်ဖက်ကဒီလက်ကဝက်ကနေမရှိတော့ဘူးလက်ကကျွန်တော်ခြေထောက်ကလည်းဒါအသားတွေဖွာလန်ကျဲပြီးတော့ဒီသွေးတွေဆိုတာမြင်မကောင်းအောင်ထွက်နေရဘိုက်ကိုကြည့်လိုက်တော့လေဘိုက်ကနေသွေးတွေစီးကြနေတာဆိုတော့ကျွန်တော်ဟိုလန့်သွားတာပေါ့ Tit Now Now's group is gaining ground. He frequently comes in contact with the military. အရင်တော့သူတို့တာတော့သူတို့ခြေလင်းကနေတက်လာတော့ဟိုခြေလင်းကလည်းသူတို့လာတိုင်းသေနေလာတိုင်းအဲ့လိုကြာနေတဲ့ခါကျတော့ခြေလင်းသိပ်မလာရဲဘူးဘာဖြစ်လဲဆိုတော့အဝေးကနေပဲလက်နက်ကြီးနဲ့ပစ်တယ်ဒါကပြောရရင်ဟိုနိုင်တဲ့အပိုင်းလို့ကျွန်တော်ပြောလို့ရတာပေါ့လက်နက်ကြီးပြစ်နေပြီကြားလားIt's 7 no. It's 7. No, man. But his guns are no match for the junta's air power. လေယာဉ်နဲ့အခက်ခဲကဘာလဲဆိုတော့သူ
သူစကန်နာကိုကတ်တဲ့ခါကျရင်သူကလေရင်ကတော်တော်နှိမ့်နှိမ့်ပဲပြန်ပြီးတော့ပြစ်တာအဲ့ချိန်ကျရင်ကျွန်တော်တို့ဟိုဆုတ်ပေးလိုက်တယ်လည်းရှိတယ်လေရင်လာတဲ့ခါကျရင်ကျွန်တော်သူ့ကိုဟိုကောင်းကောင်းပြစ်လို့ရတဲ့အနေထားလားပြစ်လို့မရတဲ့အနေထားလားကျွန်တော်ပြန်ပြီးတော့ကြည့်ရတာနော်ကျွန်တော်ပြစ်တဲ့နေရာကရွာနဲ့နီးတာတော့ပေါ့ဆိုကျွန်တော်ပြစ်ဖို့တော်တော်စဉ်းစားရတယ်ဘာကြောင့်လဲဆိုဟိုသူတို့ကဘာမှတိတ်တခြားကိုစဉ်းစားမှာမဟုတ်အကူသူတို့အတန်ကြားတဲ့နေရာသူတို့ဟိုထင်လောက်တဲ့နေရာကိုတောက်လျှောက်ပြစ်သွားရင်ပြည်သူတွေထိခိုက်မှာဆိုလို့အဲ့တော့ကျွန်တော်ကတော်တော်စဉ်းစားပြီးတော့ပြစ်ရတယ်ပေါ့နော် Across the border in Thailand, the impact of the airstrikes on the rebel soldiers is clear. These injured fighters are here illegally, so we're not showing their faces. This 22-year-old is now paralysed from the waist down. ကျွန်တော်မှောက်နေတဲ့ဝတ်နေတဲ့အနေထားဒီလိုမျိုးအနေထားဆိုတော့ဒီလိုမှောက်နေတဲ့အနေထားနဲ့ဆိုတော့လေရင်တော့မြင်လိုက်တယ်လေရင်မြင်ပြီးနောက်ပိုင်းမှာကျွန်တော်လည်းဘာမှတိတ်မမြင်ရတော့ဒီဘုံကြောင့်ပေါ့နော်ဒီဖုန်တွေထပြီးတော့နေရာနေလဲပြိုလာတော့ဖုန်တွေထပြီးတော့ဘာမှမမြင်ရတော့အဲ့နောက်ပိုင်းမှာကျွန်တော်မြင်ပြီးတော့ကျွန်တော်တန်ရရပါပြီဒီလောက်ပဲ online နဲ့အဲ့မှာကျွန်တော်ညီကိုတွေကျွန်တော်လာပြီးတော့ဆွဲကြတယ် What kind of planes were they? Could you see them clearly? fighter jet ပဲဒါပေမဲ့ဘလို့ဟိုသူတို့မှရှိတဲ့ဘလို့မျိုးစားလဲမသိဘူးဟိုမီ35လားရရင်တော့မဟုတ်ချက်လျင်ဆိုတော့ကောင်းသေး His mum crossed the border to look after him. And how did your mum react when you told her you'd been injured? အမေကတော့ဘလို့တော့ပြန်လဲအမေပြောတာတော့အများကြီးပဲပေါ့နော်အများကြီးတည်းမှတခုပဲဒီလက်တစ်ဖက်ရှိသေးတယ်နော်အဲ့တစ်ဖက်နဲ့ဆက်ထိုက်ဖို့ပြောတယ် And will you keep fighting? ဆက်တိုက်ရမှာလွတ်လပ်မှုပေါ့ကိုယ့်ရဲ့လွတ်လပ်ခွင့်ကိုပြည်သူပြည်သားတွေရဲ့လွတ်လပ်ခွင့်ဆန္ဒပြတော့ပဲဖြစ်ဖြစ်ဒီတောထဲမှာပဲဖြစ်ဖြစ်ကြားပါတဲ့ညီကိုရှိတယ်သူတို့ရဲ့လွတ်လပ်ခွင့်အတွက်ပါတိုက်နေရပေါ့ခြုံပြီးပြောရင်ဒီမိုကရေစီအတွက်တိုက်တာပေါ့ This history student lost an eye. He plans to go back to fight with drones. ဒီလက်ကောင်းနေသေးပေါ့ဘာလို့ဆိုလောကဒီလက်နဲ့ပဲလုံးကတော့မျိုးလုံးကလည်းတစ်ဖက်မြင်ရပြီလေဒီကြောဒီလက်ပြောဆိုဒီလက်ကလေးနှစ်ချောင်းဒီနှစ်ချောင်းရှိနေသေးကျွန်တော်တိုက်လို့ရမယ်လို့ကျွန်တော်ထင်းနေရပဲအဲကြောင့်မို့ဒီနှစ်ချောင်းရှိနေသေးတော့ကျွန်တော်တိုက်နေအောင်ပါပဲပြီးရနဲ့ဒီဘုံသီးနဲ့လည်းချအောင်ပါဒီကောင်တွေကလည်းကျွန်တော်တို့ကြောက်တယ်လေဒီကောင်တွေကလည်းအဲ drone ပဲကြောက်တယ်ကျွန်တော်ကလည်းဒီကောင်တွေလေရင်ကြောက်ပါတယ် That night we head to a safe house, a place the resistance is sheltering their former enemy. Newly defected soldiers from the Myanmar military who refuse to fight their own people. The youngest amongst them joined the military when he was just 15. အစကတော့ကျွန်တော်ဒီစစ်တပ်တက်မတော်ပေါ့ဒီအားကြလို့ဝင်လိုက်တာဗျဌာနပြနေပြည်သူလူထုကိုလက်နက်အားကိုနဲ့နိုင်ထက်စီးနေအနိုင်ကျင့်နေတာရပြီးတော့ပြည်သူလူထုရဲ့အိမ်တွေကိုဖျက်ဆီးတာရပြီးတော့လူထုကအစားဒီစစ်ကောင်စီကိုမုန်းနေပြီဆိုတာသိရအတွက်ဒီကျွန်တော်ထွက်ဖို့စီစဉ်လိုက်တာပဲ Did you hear how people hated the military? Did you hear what they were calling soldiers? ဟုတ်ကဲ့ဒီ line ပေါ်မှာပေါ့ internet ပေါ်မှာသူတို့ဒီကိုတွေကိုခေါ်တဲ့စကားစစ်ခွေးလို့ခေါ်ခဲ့တာ But right now, soldiers, young men like you, are raping women, burning villages, killing civilians. ဒီရွာတွေမီးရှို့တယ်ပြီးတော့ဒီအရက်သားတွေကိုတတ်တာကတော့ဒီအထက်ကအမိန့်ပေးတာပေါ့ဒီအောက်လက်ငယ်သားတွေကတော့ဒီအထက်ကအမိန့်ပေးတာကိုလွန်ဆန်လို့မရဘူးခင်ဗျ Is the military finding it hard now to recruit new soldiers? မရှိတော့ဘူးလို့ပဲနောက်ပိုင်းဆိုနောက်ဒီတော့တက်မိသားစုတွေတက်ထဲကဖြစ်တဲ့လူတွေတော့ပဲသူတို့စစ်ထဲကိုတောင်းတယ်လူကတော့စစ်ထဲကိုမဝင်တော့တဲ့သူဒီလိုဆက်ဆက်မှုတွေမတရားမှုတွေလူတွေအကုန်လုံးကလည်းမုန်းတီးနေကြတယ်မုန်းတီးနေတဲ့ထဲကိုတော့ဘယ်သူမှမဝင်တော့ဘူးကျွန်တော်ထင် It took Captain Ang a year to defect and flee across the border to Thailand. တက်ကလူတွေအများဆုံးပြောတဲ့စကားတစ်ခုရှိတယ်အတိအတွက်ပဲရှိတယ်အရှင်အတွက်မရှိဘူးလား right အဲ့အတွက်တက်ကနေထွက်ဖို့ရန်အတွက်ဘလောက်ပဲဆုံးဖြတ်ချက်ချင်းကြီးထွက်လာနိုင်ဖို့ဆိုတာ
ရန်ခတ်တယ်ကို16နှစ်လောက်နေလာခဲ့တဲ့တက်ကိုတစ္ဆာဖောက်ပြီးတော့မှထွက်သွားတဲ့လူတယောက်ကိုအပြင်မှာရှိတဲ့လူတွေကရောယုံပါတယ်လားလက်ခံပါတယ်လားဒါမျိုးကိုကျွန်တော်တို့ကဒီဟိုးလွန်ခဲ့တဲ့နှစ်ပေါင်းမြောက်များစွာတည်းကကျွန်တော်တို့ကဒီရိုက်ခံခဲ့ရတယ်ကျွန်တော်တို့ကြောက်တာကဘာလဲဆိုလို့ရှိရင်တစ္ဆာဖောက်တယောက်ဆိုတဲ့ဒီအယူဆကိုကျွန်တော်တို့အဲ့ဒါကြီးကိုကျွန်တော်တို့ခေါင်းထဲမှာအမြဲတမ်းရိုက်နေပါ His life now is a world away from his career in the Air Force. He can't formally work or send his son to school here in Thailand, but counts himself lucky to be out. ကျွန်တော်တို့တဲ့ပူခံစားနေတဲ့မိရှုခံထားရတဲ့မိသားစုတွေသားတည်သွားတဲ့မိဘတွေနောက်ပြီးရင်အဲ့ကလေးမိန်းကလေးတွေအပြူရွယ်လေးတွေမရင်းချင်းခံရတာတွေမြန်မာနိုင်ငံထဲမှာအများကြီးပဲလက်ရှိချိန်မှာတော့ကိုယုံကြည်တဲ့အရာတစ်ခုကိုလုပ်နေတယ်ကိုကြိုက်တဲ့အလုပ်တစ်ခုကိုလုပ်နေတယ်ပေါ့နော်အဲ့အတွက်ကိုစိတ်ချမ်းသာတယ် Despite her injury, Tiger Keen is fighting on. ဒီကရက်ကနေဆောင်ပြီးတော့ခွေးတွေကိုအင်နာကချဖို့အတွက်ကျွန်တော်စီစဉ်တဲ့ drone တွေအသွင်းထားတယ်ဒီ arrow တွေအသွင်းထားတယ်ကိုလို့ဆိုတော့ကျွန်တော် line လာတုံးပြီးတော့ဒီ drone software တစ်ခုကိုကျွန်တော် upgrade လာမြင်နေတယ်ဟုတ် She hasn't seen her family in over 2 years. စိတ်မကောင်းတော့ဖြစ်တာပေါ့ဒါဘောနော်ဟိုဘယ်ပြောမလဲခါလေးကျအိမ်ပြန်ခြင်းစိတ်တောင်မှဖြစ်တယ်ပေါ့နော်ဒါပေမဲ့ကျွန်တော်ဒီလိုမျိုးငါပြန်ခြင်းနေလို့လဲပြန်လို့လဲမဖြစ်သေးဘူးပေါ့နော်ကျွန်တော်ဒါပြီးဆုံးနိုင်အောင်တိုက်ရအောင်ပါ ရှေ့တန်းနေပြန်လာတဲ့အချိန်နောက်တန်းရောက်ရင်ဒီတောင်အမြဲထိုင်နေဆိုနောက်ကတောင်တန်းကြီးတွေကြီးလို့ရတယ်နေဝင်တဲ့အချိန်လေးတွေပေါ့အဲ့လေကြီးရင်လည်းဟိုးမြို့ပေါ်မှာကြံခဲ့တဲ့ကျွန်တော်ရဲ့မိသားစုတွေလွမ်းတာပေါ့ချင်းနိုင်ငံချင်းကိုမလာတယ်ကျွန်တော်မကြိုက်လို့ဆန္ဒစပြတဲ့အချိန်နဲ့ခုချိန်ကြီးဘယ်တော့မှတော့မဆုံးဘူးပြီးအောင်တိုက်မတော်လှန်ရေးကိုရွေးချယ်ထားတဲ့လမ်းကိုဘယ်တော့မှနောက်ဆုံးမှမဟုတ်ပြန်လှည့်မှမဟုတ်သေရင်သေသွားမယ်မသေမချင်းဆက်လို့မတော်လှန်ရေး Yeah.